လဲကူးမြို့နယ်ကမြေနေရာတွေကိုစီးပွားဖြင့်ကျူးကျော်အိမ်တွေဖြိုဖျက်ခဲ့ပေမဲ့လက်ရှိမှာပြန်ပြီးရောက်လာတယ်လို့မြို့နယ်အုပ်ချုပ်ရေးမှူးဦးခင်မောင်စိုးကပြောပါတယ်။ဒီသတင်းကိုစိုးမိုးအောင်ပေးပို့ထားပါတယ်ရှင်။လဲကူးမြို့နယ်မှာရင်ဆိုးရလက်ထက်ကစောက်လို့ရေးဝင်ကြီးဌာနပိုင်မြေနေရာတွေကိုဖွဲ့စည်းတချို့ကစီးပွားဖြင့်ရောက်ချောက်ခဲ့တာကြောင့်အင်ဂျင်၈000ခန့်ကိုဘူရဇာနဲ့ဖျက်ဆီးတာတွေလုပ်ခဲ့ပါတယ်။ဒါကြောင့်ခုချိန်မှာအဲ့ဒီမြေနေရာတွေကိုနေအခက်ခဲရှိနေသူတွေ၊နေဖယ်ရှားခံရသူတွေနဲ့စီးပွားဖြင့်ကျူးကျော်ရောက်ချတာတွေပါရှိနေတာပါ။အိမ်လေးတွေကတော့နည်းနည်းဝဝခန္ဓာကိုယ်လောက်ခွန်းတောင်တက်လို့မရဘူးလူလည်းမနေကြဘူးမြင်နေရရအောင်လာပြီးတော့ကျူးကြတာပေါ့ဟုတ်စီဝါကြီးရလာကျူးကြတဲ့ခါကြီးအိမ်လေးတွေကဝါလုံးလေးတွေနဲ့ဆောက်ထားတာကိုပြောတော့ကိုနည်းနည်းခက်တောင်းတောင်းဘော်ဒီတယောက်အဲ့ဒီတဲပေါ်တက်လို့မရဘူးအဲ့ဒီတဲကြီးတော့ရှိတယ်လုံး200ကျော်300ကျော်လောက်ရှိတယ်လူတော့မရှိဘူးအိမ်ကြီးလုံးတရာအဲ့မှာကျူးနေတဲ့လုံးတဲတရာကိုရှိတယ်ဆယ်လုံးထဲမပူဘူးလူနေတာကျန်တာတွေကလူမရှိဘူးအဲ့ဒီရက်ွက်ဒီမှာငွေချစ်ချမ်းသာသူတွေကမြေနေရာတွေဝယ်ယူထားပြီးနေရွေးဆောက်ကတလားကိုငွေ300ကျည်ပေးပြီးနေစရာမရှိသူတွေကိုနေခိုင်းတာတွေရှိနေတယ်လို့ဆိုပါတယ်။အဲ့ဒီမြေနေရာတွေကိုဖွဲ့စည်းတချို့ကဥယျာဉ်ရောင်းချတာတွေရှိနေပြီးမြေနေရာကကို340လောက်အထိပေါင်းစည်းရှိနေတယ်လို့နေထိုင်သူတွေကပြောပါတယ်။ဝယ်ထားတဲ့လူတွေကတော့ပတ်စံရှိတဲ့လူတွေများတယ်ကွာ။အောက်ခြေလူစမ်းစားရတော့မဝယ်နိုင်ကြပါဘူး။ပတ်စံရှိတဲ့လူတွေလာအောင်ထားတာပေါ့။ဘာမှကိုယ်တည်တော့ပေါ့နော်။ရှိတဲ့လူတွေကဝယ်ထားတာများတယ်။တချို့ကြောင့်လည်းမရှိတဲ့လူတွေကဝယ်ကြတာပေါ့တကယ်နေရမရှိလားဝယ်ရတဲ့လူတွေရှိကြတယ်ဒါတော်တော်များတော့ပတ်စံရှိတဲ့လူကလာနှခွားငါညာလဲရွှေငွေပြုတ်ကားနဲ့လာနေကြတာပါပဲဒီမှာဟုတ်တယ်မလားဒီမှာလေးကကိုယ်တော်ဒီတနာကိုထောက်ပံ့300ကျီလေးရဆိုကြတော့နေဘူးလေးကနေချောင်းနေဝါငါညာလူနေမှုနေရတာနဲ့အဆင်ပြေမှုရှိတယ်ပေါ့နော်လက်ရှိအဲ့ဒီမြေနေရာတွေကိုအစိုးရကနေတည်ဝင်ချထားပေးတာမျိုးမရှိသေးပဲအဖွဲ့အစည်းတချို့ကကျူးကျော်နေတာဖြစ်တယ်လို့ဆိုပါတယ်လင်းဝင်ဖွဲ့တွေဆိုတော့အဲအဲ့လိုမျိုးလာပြီးတော့လုတ်တဲ့ဆိုတော့လောက်ရတဲ့အဖွဲ့ကြီးကလင်ညာပြတ်လုတ်သွားတာအဲ့လိုလင်ညာလုတ်သွားတဲ့ဟာတွေကဘူးဒီ PC ဖွဲ့ကပြန်ပြီးတော့တို့ရဲ့ကရင်ဖွဲ့တွေပေါ့ကွယ်ပြန်ပြီးတော့ဟိုလင်လေသွားတယ်ဆိုတို့ရဲ့ကရင်နမီပြတ်သွားတယ်ဆိုတော့အစားကိုဖတ်ဆဲပုံစံနဲ့တို့ပြန်ပြီးတော့ဒီလူကြီးပြန်ပြီးတာအခုကတော့လောလောဆယ်အခုအင်ဂျင်6000တော့ပြန်မရဘူးပေါ့အခုလောလောဆယ်ဒီမှာပြန်ရတော့အင်ဂျင်900တောင်ပြည်တယ်ကျန်တဲ့ဟာကတော့အခုဘယ်လိုခေါ်မလဲစိန်လန်းဆိုပြီးဆိုပြီးတော့နိုင်ဂျင်ဖွဲ့ကသူကအဲ့ရင်နေရာကိုတချမ်းသူကလာပြီးတော့သူကကျတော့ဘယ်လိုခုပြန်ကျူးတာပေါ့သူတို့ထပ်ပြီးတော့အဲ့ဒီမြေနေရာတွေကိုဖွဲ့စည်းချိုးကဝယ်ရောက်လောက်ကန်နေတာကြောင့်မြေနေရာစင်းလုံးတွေဟာရေထပ်ပေါ်ပြီးမြင့်တက်လာတယ်လို့ဆိုပါတယ်လက်ရှိအဲ့ဒီမြေနေရာတွေမှာနေမောင်း300ကျော်လောက်ရှိနေပြီးတချို့နေရင်တွေဟာလူနေထိုင်တာမရှိသေးပဲဆောက်လုပ်ထားတာတွေပါရှိနေပါတယ်ကျွန်တော်ကဆွမှုပါ